YouTube ဆိုတာကျွန်တော်တို့ရွှေသွင်းကြီးတစ်ခုပါပဲเนาะဘာလို့ဆိုတော့ကျွန်တော်တို့ YouTube ကနေရတဲ့တလဝင်ငွေကဒီအပြင်မှာလုပ်တဲ့5လ6လဝင်ငွေလောက်နဲ့ညီမျှတာဖြစ်ပါတယ်။ဒါကြောင့်မို့ဒီ YouTube ကိုလုံးဝအထင်မသေးပါနဲ့ YouTube ကခမည်းဘဝတစ်ခုလုံးကိုတော့မှပြောင်းလဲပြင်ထန်တာဖြစ်ပါတယ်။ဟာအားလုံးမင်္ဂလာပါကျွန်တော်နာမည်ဂျုံဝင်းနိုင်ဖြစ်ပါတယ်ဒီတစ်ပတ်မှာကျွန်တော် sharing လုပ်ပေးသွားမှာကတော့ကျွန်တော် YouTube ပေါ်မှာဗီဒီယိုတွေတင်ပြီးတော့မှပတ်စံတွေဘယ်လိုမျိုးရတယ်လဲဆိုတာကိုဒီကနေ့ကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ဆိုရင် YouTube channel ဖွင့်တာ7လပဲရှိပါသေးတယ်7လတွင်မှာဆိုရင်ကျွန်တော် YouTube ကနေလစဉ်ဝင်ငွေတွေရရှိနေပြီဖြစ်ပါခင်ဗျာเนาะဆိုတော့မိတ်ဆွေတို့ကဒီ YouTube ကနေဝင်ငွေတွေဘယ်လိုမျိုးရတယ်လဲဆိုတာကိုစိတ်ဝင်စားတယ်ဆိုရင်ဒီဗီဒီယိုလေးကိုအစကနေအဆုံးထိကြည့်ပေးသွားပါလို့ကျွန်တော်တောင်းဆိုရှင်ပါတယ်ဒီ season လေးကိုမစားခင်မှာကျွန်တော် channel ကို subscribe မလုပ်ရသေးဘူးဆိုရင်အခုပဲ subscribe နှိပ်သွားပေးပါအောင်နော်ဗီဒီယိုအသစ်တွေတင်တဲ့ချိန်တွေမှာလည်းအချိန်နဲ့တပြည့်ညီတွေ့ရအောင်ဘေးနာက notify ခေါင်းလောင်းလေးကိုတခါတည်းနှိပ်ပေးသွားလိုက်ပါနော်ကဲနှိပ်ပြီးသွားပြီဆိုတော့ကျွန်တော်တို့စားလိုက်ရအောင်Breaks, feeling lost, feeling great, popping off, singing straight, never stopped, never changed, all the squad here to play, and I've got something to say, yeah. I work hard each and every day. Hi, ပြန်လည်ပြီးမှကြော်ဆော်လိုက်ပါရဲကျွန်တော်အခုပေါ့နော် YouTube ကနေပတ်စံဘယ်လိုမျိုးရတယ်လဲဆိုတာကိုမရှင်းပြပေးခင်မှာကျွန်တော် YouTube video file တခုကိုကျွန်တော်အရင်ဆုံး sharing လုပ်ပေးရှင်ပါတယ်အားလုံးသူရှင်းရှင်းလင်းလင်းနဲ့ပေါ်ပြတော့နားလေသဘောပေါက်အောင်ဖြစ်ပါတယ်အချိန်ကစက္ကန့်လောက်ပဲကြာတာဖြစ်ပါတယ်ဆိုတော့ကျွန်တော်ကြည့်လိုက်ကြပါဦးနော် We didn't stop at end-to-end IT solutions unique to your organization. We made them secure. So အားကျွန်တော်အားလုံးပဲတွေးကြလိုက်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ဒီ YouTube video ဆက်စပ်ဖွင့်ရှင်းမှာပေါ့နော် advertising လို့ခေါ်တဲ့ YouTube ကနေကြုံညာဝင်နေတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ YouTube ကနေပတ်စံရတယ်ဆိုတာအဲ့ဒီ YouTube ကြုံညာကနေကျွန်တော်တို့ပတ်စံရတာဖြစ်ပါခင်ဗျဒီကုန်ထုတ်လုပ်ငန်းရှင်တွေစီးပွားရေးလုပ်ငန်းရှင်တွေကပေါ့နော်သူတို့ရဲ့ဒီ product တွေကိုလူအများကြီးစီမှာရောက်ရှင်လို့လူအများကြီးစီတွေ့စေရှင်လို့ပေါ့နော် YouTube စီကိုသူတို့ကအဖိုးခပေးပြီးတော့မှသူတို့ကကြုံညာခိုင်းတာပေါ့နော်ကြုံညာခိုင်းတာဖြစ်တယ်အဲ့ဒါကို YouTube ကအဲ့ဒီကြုံညာခပတ်စံတွေကိုအကုန်လုံးသူတယောက်တည်းပဲတင်းကျုံမอยู่ပဲနဲ့ပေါ့เนาะဒီ YouTube က45000ခန်းတုံးပဲယူတာဖြစ်တယ်ကျန်တဲ့55000ခန်းတုံးကိုဒီကျွန်တော်လိုမျိုးပေါ့เนาะ YouTube ပေါ်မှာဗီဒီယိုတင်တဲ့ creator တွေကိုပြန်ပြီးတော့မှမျှဝေပေးတာဖြစ်ပါတယ်ဆိုတော့ပေါ့เนาะကျွန်တော် YouTube ပေါ်မှာပတ်စံဘယ်လိုမျိုးရတယ်လဲဆိုတာအနေကျွန်တော်အားလုံးနားလေသဘောပေါက်ကြလိုက်မယ်လို့ကျွန်တော်ထင်ပါတယ်ပေါ့เนาะကျွန်တော်နောက်ထပ်ဒီ YouTube ပေါ်မှာပေါ့เนาะကိုယ့်ရဲ့ YouTube ဗီဒီယိုထဲမှာဒီလိုမျိုးကြုံညာတွေဝင်အောင်ပြီးတော့ပတ်စံတွေရအောင်ဘယ်လိုမျိုးလုပ်ရတယ်လဲဆိုတာကိုနောက်ထပ်ကျွန်တော်ပြောပြပေးရှင်ပါတယ်ဆက်ပြီးတော့မှစိတ်ဝင်စားရဆိုရင်ကြည့်ပေးတော့ပါလို့ကျွန်တော်တိုက်တွန်းရှင်ပါခင်ဗျာเนาะကျွန်တော်တို့ဒီ YouTube ပေါ်မှာကိုယ့်ရဲ့ YouTube ထဲမှာပေါ့เนาะဒီလိုမျိုးကြုံညာတွေဝင်အောင်ပတ်စံတွေရအောင်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်အရင်ဆုံးရှိရမှာကိုယ့်မှာ Gmail account တစ်ခုရှိရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ YouTube brand channel တခုကိုကျွန်တော်တို့လုပ်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီရိုးရိုး YouTube channel နဲ့မရပါဘူးကျွန်တော် Facebook မှာလည်းဒီရိုးရိုး personal account account နဲ့ဒီ Facebook page ဆိုတာရှိတယ်လို့မျိုးပေါ့เนาะကျွန်တော်တို့ YouTube မှာလည်းရိုးရိုးဒီရိုးရိုး YouTube channel နဲ့ဒီ brand channel ဆိုတာရှိပါတယ်အဲ့လိုမျိုးပေါ့เนาะကိုယ်မှာဒီ brand channel တခုရှိမှYouTube ကနေဗီဒီယိုတွေတင်ပြီးတော့မှကျွန်တော်ပတ်စံရှာလို့ရပါခင်ဗျာเนาะတကယ်လို့မိတ်ဆွေတို့မှဒီ YouTube brand channel မလုပ်တတ်ဘူးတကယ်လို့ YouTube ကနေပတ်စံရှာရှင်တဲ့ YouTube brand channel ကိုမလုပ်တတ်ဘူးဆိုရင်ကျွန်တော်ကိုဗီဒီယိုရိုက်ပြီးတော့မှတင်ခိုင်းစေရှင်တယ်ဆိုရင်ကျွန်တော် YouTube brand channel ဒီလုံနေပေါ့เนาะကျွန်တော်ဗီဒီယိုရိုက်ပြီးတော့မှတင်ပေးပါမယ်တကယ်လို့လုံရှင်တယ်ဆိုရင် comment မှာရေးပေးခဲ့ပါပေါ့เนาะတကယ်လူများတယ်ဆိုရင်ရိုက်စေချင်တဲ့လူများတယ်ဆိုရင်ကျွန်တော်ရိုက်ပြီးတော့မှမြင်ပြမှာဖြစ်ပါတယ်ကဲဟုတ်ပြီတက်မှာဒီ YouTube brand channel တခုရှိပြီဆိုပါတော့เนาะဒါပေမဲ့ YouTube brand channel ရှိသွားပြီမဲ့ကျွန်တော်လုံဆောင်ရမယ့်အချက်တွေရှိပါတယ်ကျွန်တော် YouTube ရဲ့တက်မှတ်ချက်ဖြစ်တဲ့တစ်နှစ်အတွင်းမှာကျွန်တော် subscriber 1000ပြည့်ရပါမယ်ပြီးလို့ရှိရင်ကိုယ့်ရဲ့ video ကြည့်ရှုသူ night watch hour 4000ပြည့်ရပါမယ်ဒါမှကျွန်တော်တို့ဒီ YouTube ရဲ့တက်မှတ် channel ပြည့်စုံပြီးတော့မှကျွန်တော်တို့ monetization
แชร์ลงยาบาร์เรมอนิเตอร์ซึ่งออมบีมาจันโรยูโกย์วิดีโอมา YouTube วิดีโอเรามาจูนยาเรวินบีโรมาจันโรอา YouTube กันเนปัสสันยามาพิบาร์เนี่ยจันโรอารอดีชิลาตัวมา Subscriber ตัดทองโจด้าบีบอเนาะ Subscriber ตัดทองโจบีโรมา Watch out เลยลีทองโจด้าบีพิเดตาจังจันโรชานิยามอนิเตอร์ซึ่งออมบีโรมาคูจูนยาเรวินบีโรมาปัสสันเวยานี่นะพิบาร์เรมอนิเตอร์ซึ่งช่างเมื่อส่วนยิ่งจันโรตียามะเชลเรสิบาทเดียร์เจ้าหน้าที่ยามานังงานมาเนี่ยส่วนยิ่งยามานังงานโลเคชันเนี่ยที่มอนิเตอร์ซิชันชาวโรมีอาวุบาร์สโรมยามานังงานก็ที่กูเกิลตั้งมาทาร์ที่คอนทรีอะไรเจ็บพี่เด็กนังงานมาปาร์โรปอนะเจ้าหน้าที่มอนิเตอร์ซิชันชาวโรมีอาวุยามานังงานเนี่ยแต่เป็นไม่ปอนะที่ยามานังงานมาชีเร่ยูทูบาร์เร่ล่าสินเตียชียาเนี่ยลูเร่มีอาชีพเนี่ยพี่เด็กยามานังงานมาในปีโรมายูทูบมาวิดีโอทีมปีโรมาล่าสินเตียนชี้ยานี่แหละยูทูบเบอร์เลยอเมริกาชี้เนี่ยพี่ไปเมียนเนาะจนว่าคู่ที่เลเซียมาเลเซียมาเนี่ยตัวปอนเนาะมาเลเซียก็ที่ยูทูบก็ทำมาทาร์เรคอนทรีอะไรจีบพี่เต็งเงามาเนี่ยมอลล์จนว่าบอนิตาซิชินชาวดาลุยลุยพี่ไปเลยสรุปปอนจนว่าน่าท้าที่แชมเปี้ยนนารู้ว่าจนว่ามาเลเซียไทยสิงคโปร์มาปอนเนาะจนว่าช่วยเมียมาเลยอเมริกาลุลุเนี่ยจะรับพี่ไปเลยจนว่าที่monetization ชอบมีอะไรจันโรมีมาในงานลูเรามาที่ยูทูปมาล่าสุดเต็มยาชียาในสโลปอนเนาะจันโรที่ monetization ชอบลอยอะไรที่มาเลเซียเราไทยเราสิงคโปร์เรามาเนปิโรมาบาลอมาลงทางยามาเลยเนาะจันโรลูเรามาจันโรบามาเอาเรื่องลูเรามาปอนเนาะที่มาเลเซียมาแต่ยามวันโอดมาปอนในเนปิโรมาที่ยูทูปมาวิ่งเรียลงทางในส่วนนี้ที่ยามไม่เสียรอยบาลอมาลงทางยามาเลยบาลอมาพี่นายามาเลยปอนเนาะสโลอารมณ์ว่ามาชินเนาะจูซาจาบาตัวจโนอาจารย์เปรียชินมาเลยนอกจากจโนอาจารย์เปรียชินนาตะคู่อาปอเนาะจโนรดี YouTube สระจโนรชวยดึงจีตะคู่บาเบเนาะบาลอสระจโนร YouTube กันเนี่ยยาเรตละวิงเวกะดีอภิเอมาเล่าได้งาละชาวละวิงเวเล่าเนี่ยยี่ห้าละพิบาร์เลยตาเจ้าโมดี YouTube ก็ลงว่าอัตเทมเตบาเนี่ย YouTube กะขมยาบัวตะคู่ลงกว่าเรามาเปียงเล็บยี่ห้าละพิบาร์เลยကျွန်တော်တို့နိုင်ငံခြားကိုသွားတယ်ဆိုတော့ကိုဘွားကိုတိုးတက်အောင်ဖန်တီးမယ်ဆိုပြီးရည်ရချက်ကိုစီနဲ့သွားကြတာဖြစ်ပါတယ်နိုင်ငံခြားကနေပြန်လာပြီးတော့မှစမ်းသာသွားတယ်ဆိုတော့ဒီမြန်မာပေါ်ရုပ်ရှင်စက္ကားတွေမှာပဲရှိတာဖြစ်ပါတယ်เนาะတကယ်အပြင်မှာကြတော့အစ်စ်မှာကြတော့ဒီနိုင်ငံခြားပြန်လာပြီး၄-၅လတော့မကြာဘူး၃-၃လပတ်စံနဲ့ကုန်ပြီးတော့မှနိုင်ငံခြားကိုပြန်ပြေးရတဲ့လူတွေရှိပါပဲခင်ဗျာเนาะဘာလို့လဲဆိုတော့ကျွန်တော်တို့နိုင်ငံခြားမှာနေတဲ့အချိန်မှာကိုပိုင်ဝင်ဝင်စီးကြောင်းလမ်းတစ်ခုကိုကျွန်တော်တို့မဖန်တီးနိုင်ခဲ့လို့ဖြစ်ပါတယ်တကယ်လို့ကျွန်တော်ကဒီနိုင်ငံခြားမှာနေတဲ့အချိန်မှာဒီ YouTube channel တစ်ခုကိုကောင်းကောင်းလေးထောင်ပြီးတော့မှဒီ monetization ရအောင်ကျွန်တော်လုပ်နိုင်ခဲ့တယ်ဆိုရင်မြန်မာနိုင်ငံပြန်မယ်ဆိုရင်လည်းကျွန်တော်တို့ကဝင်ဝင်အတွက်စိတ်ပူစရာမရှိပါဘူးခင်ဗျာเนาะဘာလို့ဆိုတော့ဒီ YouTube ကနေเนาะကျွန်တော်ဝင်ဝင်ဒီထက်တောင်ပိုရနိုင်လို့ဖြစ်တယ်မြန်မာနိုင်ငံမှာဆိုရင်ကျွန်တော်ကိုပိုင်လွတ်လွတ်လပ်လပ်ကျွန်တော်တို့ဖန်တီးလို့ရတဲ့အချင်းပေးလို့ရတာပေါ့နော်ဆိုတော့ပို့ပြီးတော့မှဒီအောင်မြင်လာဖို့ဝင်ဝင်ပို့ရလာနိုင်ဖို့လမ်းပဲရှိပါတယ်လို့ပြောကြရင်ねဒီမှာပဲအဆုံးတက်လိုက်ပါတယ်အခုလိုမျိုးကျွန်တော် channel ကိုတကူတကလာရောက်ကြည့်ရှုပြတဲ့အယောက်ချင်းစီတိုင်းကိုကျွန်တော်ကျေးဇူးတင်တဲ့အကြောင်းပြောကြလို့ပါတယ်နောက်နေ့တွေမှာလည်းဒီလိုမျိုးပေါ့နော်ဒီ YouTube နဲ့ပတ်သက်ပြီးတော့မှဒီ YouTube ကနေဝင်ဝင်ဘယ်လိုမျိုးရအောင်လုပ်မလဲဗီဒီယိုတွေအစင်စင်ဘယ်လိုမျိုးတင်ရမလဲပြီးတော့ monetization နဲ့ဘယ်လိုမျိုးရှောက်ရမလဲဆိုတော့စတဲ့ဗီဒီယိုတွေကိုအမြဲတမ်းတင်ပေးတော့မှာမဟုတ်လို့ကျွန်တော်ဗီဒီယိုကိုကျေးဇူးပြုပြီးတော့ Subscribe နှိပ်ပေးခဲ့ဖို့မမေ့ပါနဲ့ Subscribe နှိပ်မှာကျွန်တော်ဗီဒီယိုအတိဒီနေ့အချိန်တိုင်းမိတ်ဆွေတို့ကအမြဲတမ်းတွေ့ရမှာဖြစ်ပါတယ်ဆိုတော့အားလုံးကိုကျေးဇူးတင်တယ် Bye bye